မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင် Photoshop အသုံးပြုတဲ့သူတိုင်းသိထားတဲ့ setting 3ခုအကြောင်းကိုကျွန်တော်ဒီသင်ခန်းစာလေးမှာမျှဝေပေးသွားမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော် Photoshop software လေးဖွင့်လိုက်ပါမယ် Photoshop software ဖွင့်ပြီးသွားပြီဆိုရင်တော့နံပါတ်1တစ်ခုကတော့ကျွန်တော်တို့ Photoshop software ထဲမှာဒီစာရွက်ရေးတဲ့အခါမှာဒါတွေထောက်ဝချက်ရိုက်မရတဲ့error ကိုကျွန်တော်တို့ဖြည့်ရှင်းရတဲ့ setting လေးဖြစ်ပါတယ်ဒါကြောင့်ကျွန်တော်အရင်ဆုံး Photoshop ထဲမှာစာရွက်လေးတစ်ရွက်ခေါ်လိုက်ပါမယ် file နဲ့ကနေပြီးတော့ new ဒါမှမဟုတ် keyboard shortcut နဲ့ control နဲ့ n နဲ့နှိပ်ပြီးတော့မှကျွန်တော်တို့ Photoshop ထဲမှာစာရွက်တစ်ရွက်ခေါ်လိုက်လို့ရပါတယ်အခုဒီမှာတော့ကျွန်တော်ကနမူနာပြပေးတာဖြစ်တဲ့အတွက် file နဲ့ကနေပြီးတော့ new ဆိုတာလေးနဲ့ပဲအလွယ်တကူနှိပ်ပြီးတော့စာရွက်တစ်ရွက်ခေါ်လိုက်ပါမယ်အဲ့တော့ဒီမှာကိုယ်အသုံးပြုမဲ့စာရွက် site တွေရွေးပေါ့နော်အဲ့တော့ကျွန်တော်ဒီမှာ A4 စာရွက်လေးကိုရွေးလိုက်မယ်ပြီးရင်တော့ create ဆိုတာလေးကိုပဲနှိပ်ပြီးတော့မှအလွယ်တကူစာရွက်လေးတစ်ရွက်ခေါ်လိုက်ပါမယ်အဲ့တော့ Photoshop ထဲမှာကျွန်တော်တို့ကစာရွက်ခေါ်ပြီးသွားပြီဆိုရင်စာရိစပြီးတော့ရေးဖို့ရာအတွက် 2 box ကနေပြီးတော့ type 2ဒါမှမဟုတ် keyboard shortcut နဲ့ T ကိုနှိပ်ပြီးတော့မှစာရေးတဲ့ tool လေးကိုခေါ်လိုက်လို့ရပါတယ်အဲ့တော့အခုဒီမှာတော့ကျွန်တော်က keyboard ကနေပြီးတော့ T ကိုနှိပ်ပြီးတော့မှအလွယ်တကူစာရေးတဲ့ tool လေးကိုကျွန်တော်တစ်ချက်ခေါ်လိုက်ပါတယ်အဲ့တော့အခုဒီမှာကျွန်တော်တို့ TO နှိပ်ပြီးသွားပြီဆိုရင်တော့ကိုယ်အသုံးပြုမဲ့ font လေးကိုကျွန်တော်တို့ကရွေးပြီးတော့မှစာရိစပြီးတော့မှရေးလို့ရသွားပြီဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်စာလေးစပြီးတော့မှရေးလိုက်မယ်ပေါ့နော်အဲ့တော့လောလောဆယ်မင်္ဂလာပါဆိုပြီးတော့မှကျွန်တော်စာရေးလိုက်ပါမယ်မင်္ဂလာပါဆိုပြီးတော့ရေးတယ်အတားလေးခောက်လိုက်တယ်ပြီးရင်ကျွန်တော်တို့ဒါရေးနဲ့ဒါဝက်ချိုက်ကျွန်တော်တို့ရေးကြည့်လိုက်ပါမယ်အခုလောလောဆယ်ကျွန်တော်တို့ဒါရေးရေးတဲ့အခါမှာရေးလို့ရသေးတယ်နောက်မှာကျွန်တော်တို့ဆက်ပြီးတော့ဒါရေးလေးတွေရေးလိုက်တဲ့အချိန်မှာသူကဒါရေးဒါဝက်ချိုက်ရှိုက်လို့မရတော့ဘဲနဲ့ကျွန်တော်တို့အခုလိုမျိုးကျွန်တော်တို့လပုံစံကြီးတွေထွက်နေတာကိုအားလုံးလဲကျွန်တော်တို့တော်တော်များများလဲကြုံဘူးလောက်မယ်လို့တင်တယ်เนาะအခုလိုမျိုး Photoshop ထဲမှာစာတွေရိုက်တဲ့အခါမှာဒါရေးဒါဝက်ချိုက်ရေးလို့မရဘူးဆိုရင်ကျွန်တော်တို့က setting လေးချိန်ပေးဖို့လိုပါတယ်အဲ့ဒီ setting လေးကကျွန်တော်တို့ဘယ်အနေပြီးတော့သွားပြီးတော့မှချိန်ပေးရမှာလဲဆိုရင်ကျွန်တော်တို့ edit menu ထဲကိုဝင်ပေးရပါတယ် edit ထဲကနေပြီးတော့မှဒီမှာကျွန်တော်တို့ preference ဆိုတဲ့ထဲကိုဝင်ပေးရပါတယ် preference တွေကနေပြီးတော့မှကျွန်တော်တို့ general ဆိုတဲ့ထဲကိုဆက်ပြီးတော့ဝင်ပေးရမယ်ပေါ့နော်အဲ့တော့အခုဒီမှာ general ဆိုတဲ့ထဲကိုကျွန်တော် click တစ်ချက်နှိပ်ပြီးတော့ဝင်လိုက်တယ် preference ဆိုတဲ့ပေါက်လေးကြာလာပါတယ်ဒီပေါက်လေးကိုကျွန်တော်တို့ကအလွယ်တကူ edit ထဲကနေပြီးတော့ preference နဲ့ decision သွားပြီးတော့မဝင်ချင်ဘူး keyboard shortcut နဲ့ဝင်ချင်ပါတယ်ဆိုရင်လည်းရပါတယ် keyboard ကနေပြီးတော့ control နဲ့ K နဲ့ကိုနှိပ်ပြီးတော့ preference ဆိုတဲ့ပေါက်လေးကိုအလွယ်တကူခေါ်လိုက်လို့ရပါတယ်အဲ့တော့ဒီရဲ့ပေါက်လေးကြာလာပြီဆိုရင်ကျွန်တော်တို့ကစာရေးတဲ့အခါမှာဒါရေးဒါဝက်ချိုက်ရေးလို့မရတာဖြစ်တဲ့အတွက်ဒီထက်ကနေပြီးတော့မှ type ဆိုတဲ့ထဲကိုကျွန်တော်တို့ဝင်ပေးရပါတယ်တိုက်ထဲကိုဝင်ပြီးသွားပြီဆိုရင်တော့ဒီမှာကျွန်တော်တို့ use smart quiz ဆိုတဲ့နေရာမှာအမှန်ချင်လေးဝင်နေပါတယ်သူ့ကိုကျွန်တော်တို့ကအမှန်ချင်လေးဖြုတ်ပြီးတော့မှ okay ဆိုတာလေးကိုနှိပ်ပေးရမယ်ပြီးရင်တော့ကျွန်တော်တို့ဒီမှာဒါရေးဒါဝက်ချိုက်တွေပြန်ပြီးတော့မှရေးကြည့်လိုက်ပါမယ်ဒါရေးရေးလို့ရသွားမယ်ဒါဝက်ချိုက်ရေးလို့ရသွားမယ်ဒါရေးဒါဝက်ချိုက်ကျွန်တော်တို့အားလုံးကိုရေးလို့ရသွားမှာဖြစ်ပါတယ်အခုဒါကတော့ကိုယ့်ရဲ့ Photoshop ထဲမှာစာရေးရေးတဲ့အခါမှာဒါရေးဒါဝက်ချိုက်ရေးရမယ့်နေရာတွေပါနေလို့ဆိုရင်ရေးလို့မရတဲ့ပြဿနာဖြေရှင်းချင်တယ်ဆိုရင်တော့အခုပြပေးတဲ့ setting လေးကိုသွားပြီးတော့မှချိန်ပေးရမှာဖြစ်ပါတယ်ဒါကတော့ပထမတစ်ခုပေါ့နော်ပြီးရင်နောက်တစ်ခုကကျွန်တော်တို့ Photoshop မှာကျွန်တော်တို့ဒီရဲ့file menu တွေ active menu တွေပေါ့နော်ဒီရဲ့ menu bar တွေတခါလေးမှာဒီ2 box ပေါက်လေးတွေဒါလေးတွေကကျွန်တော်တို့သူ့ရဲ့ font လေးတွေကတိတိလေးတွေဖြစ်ပြီးတော့မှလုံးဝကျွန်တော်တို့မှုံလေးပဲမြင်ရတဲ့အနေအထားလေးတွေရှိတယ်ပေါ့နော်အဲ့တော့ကိုကတော့လူငယ်မလို့ဒါ font သေးလဲဘာမှမဖြစ်ဘူးကိုကဒီကြည့်ရတာအဆင်ပြေတယ်မြင်နိုင်တယ်ဆိုတော့ဘာမှမဖြစ်ပေမဲ့နည်းနည်းလေးကိုကမျက်စိတိတ်ပြီးတော့မှဒီမျက်စိအားနေတဲ့သူဒါမှမဟုတ်အသက်ကြီးပိုင်းနေကျွန်တော်တို့အသုံးပြုနေတယ်ဆိုရင်ဒီရဲ့ font လေးတွေကသိနေတယ်ဆိုရင်ကျွန်တော်တို့အဆင်မပြေဘူးပေါ့နော်အဲ့တော့တခါလေးမှာကိုယ့်ရဲ့ Photoshop version ချောင်းဖြစ်တဲ့ဒါမှမဟုတ်ကျွန်တော်တို့ဒီ Photoshop software ကနေပြီးတော့မှ setting တွေလွှဲပြီးတော့မှထားလိုက်မိတဲ့အခါမျိုးမှာဆိုရင် font လေးတွေကသူက default အနေနဲ့ဒီတိတိလေးတွေပဲသူကဖြစ်နေတယ်ပေါ့နော်တကယ်လို့ဒါကိုယ့်ရဲ့ကွန်ပျူတာလေးမှာ font လေးတွေကတိတိလေးတွေဖြစ်နေလို့ပြန်ပြီးတော့မှ font size ကိုကြီးကျယ်နေဆိုရင်တော့ကျွန်တော်တို့နောက် setting လေးတစ်ခုကိုချိန်ပေးရပါမယ်အဲ့ဒီ setting လေးကလည်းကျွန်တော်တို့အစောနောက်ကအတိုင်းပဲ active menu တွေကနေပြီးတော့မှ preference ဆိုတဲ့ထဲကိုပဲဝင်ပေးရမှာဒီထဲကနေပြီးတော့မှကျွန်တော်တို့ဒီမှာ interface ဆိုတဲ့နေရာလေးကိုသွားပေးရပါမယ်တကယ်လို့ဒီကနေပြီးတော့ interface ဆိုတော့တိုက်ရိုက်တန်းပြီးတော့မသွားချင်ဘူး general ဆိုတဲ့ထဲကနေပြီးတော့သွားချင်တယ်ဆိုရင်လည်းရတယ်
အစောနောက်က preference ပေါင်းလေးပဲအဲ့တော့ဒီထဲကနေပြီးတော့မှ interface ဆိုတဲ့ထဲကိုဝင်လိုက်ဝင်ပြီးတော့ကျွန်တော်တို့ဒီမှာ UI font size ဆိုတဲ့နေရာလေးမှာကျွန်တော်တို့ small ဆိုတာလေးဖြစ်နေတယ်အဲ့တော့တကယ်လို့ကိုယ့်ရဲ့ဒီ Photoshop version ကCS3 CS ဒါမှမဟုတ် Photoshop CC version အနှိမ့်လေးတွေသုံးနေဆိုရင်ဒီမှာကျွန်တော်တို့က small ရွေးထားလိုက်ပြီလို့ဆိုရင်သူကဒီ button font လေးတွေကလုံးဝသေးသေးလေးတွေပဲဖြစ်နေလိမ့်မယ်တကယ်လို့ font လေးတွေကအရန်သိနေလို့မမြင်အောင်ဆိုရင်ဒီရဲ့ UI font size ဆိုတဲ့နေရာလေးမှာလာပြီးတော့မှ media ရဲ့ lash ရဲ့တခုခုကိုကျွန်တော်တို့ရွေးပြီးတော့မှအသုံးပြုလို့ရတယ်အခုဒီ lash ကျွန်တော်ပြပေးတဲ့ Photoshop version ကတော့သူက2020 version ဖြစ်တဲ့အတွက်သူကဒီ small ရဲ့ media ရဲ့ lash ရဲ့ပြောင်းတာကိုမှသူကတိတ်ပြီးတော့မှမသိတာတဲ့သဘောမျိုးပြောနေတယ်ပေါ့နော်အဲ့တော့ကျွန်တော်ဆက်မှာတော့ဒါ small ပဲထားထား medium ပဲထားထား lash ပဲထားထားကျွန်တော်တို့အဆင်ပြေတယ်ကိုက Photoshop version ကို CS3 တို့ CS6 တို့သုံးတယ်ဒါမှမဟုတ် Photoshop CC version အနှိမ့်လေးတွေသုံးတယ်ဆိုရင်เนาะဒီနေရာလေးမှာကျွန်တော်တို့က media နဲ့ lash တခုခုကိုကျွန်တော်တို့ရွေးပေးထားပါမယ်အဲ့တော့ရွေးပေးသွားပြီဆိုရင်တော့ okay ဆိုတာလေးကိုနှိပ်ပေးလိုက်နှိပ်ပြီးသွားရင်ကျွန်တော်တို့ကဒီရဲ့သူကဒီ font button လေးတွေကချက်ချင်းတက်ပြီးတော့မှ font လေးတွေကကြီးလာမှာမဟုတ်သေးပါဘူးကျွန်တော်တို့ Photoshop software လေးကိုပိတ်ပြီးတော့မှပြန်ပြီးတော့ဖွင့်ပေးလိုက်ပါဒါဆိုရင်တော့ကျွန်တော်တို့ပုံမှန်အတိုင်းဒီ font button လေးတွေကနည်းနည်းလေးစလုံးလေးတွေကြီးလာတာကိုကျွန်တော်တို့တွေ့ရပါလိမ့်မယ်ဒါကတော့ကျွန်တော်တို့ဒုတိယ setting လေးတစ်ခုဖြစ်ပါတယ်ဒီရဲ့ setting လေးကတော်တော်များများလည်းအမေးများတာဖြစ်တဲ့အတွက်ကျွန်တော်ဒီသင်ခန်းစာလေးမှာထည့်ပေးထားတာဖြစ်ပါတယ်ပြီးရင်နောက်တစ်ခုကတော့ကျွန်တော်တို့ဒီမှာ edit menu တွေကနေပြီးတော့မှ preference ဆိုတဲ့ထဲကိုဝင် general ဆိုတဲ့ထဲကိုပဲကျွန်တော်တို့ဝင်ပေးလိုက်ပြီးရင်ကျွန်တော်တို့ဒီမှာ interface ဆိုတဲ့ထဲကိုဝင်ပေးမယ်ဝင်ပြီးတော့ပြီဆိုရင်တော့လက်ရှိကျွန်တော်တို့ဒီမှာ Photoshop software ကိုဖွင့်လိုက်တဲ့အချိန်မှာစပြီးတော့မြင်တွေ့ရတဲ့ပုံစံလေးကအမဲရောင်ဘာတန်လေးတွေနဲ့မြင်တွေ့ရတယ်။ဒါအောင်မှကိုကဒီလိုမျိုးအမဲရောင်ဘာတန်လေးတွေ color တွေမကြိုက်ဘူးကျွန်တော်တို့ကပြင်ချင်တယ်ဆိုရင်ဒီရဲ့ interface ဆိုတဲ့နေရာမှာ thin color ဆိုတာရှိတယ်။အဲ့ဒီအထဲမှာကျွန်တော်တို့ဒီမှာခဲရောင်လေးရွေးလိုက်ရင်သူက Photoshop software ကြီးတစ်ခုလုံးကခဲရောင်ဘက်ကိုသူကအကုန်လုံးအရောင်တွေပြောင်းသွားမယ်။အဖြူရောင်ရွေးထားလိုက်တယ်ဆိုသူကအားလုံးကအဖြူရောင်တွေပဲဖြစ်သွားမယ်။တကားလေးကိုက Photoshop ကိုခုမှစပြီးတော့အသုံးပြုနေတယ် Photoshop setting လေးအကြောင်းလည်းနားမလည်သေးဘူးကိုကကလစ်ရင်းနဲ့အခုလိုမျိုးကျွန်တော်တို့က color ကြီးတွေကချိန်သွားတယ်ဆိုရင်ကို့အတွက်လှုပ်ရတာအဆင်မပြေတော့ဘူးပေါ့နော်စိတ်လည်းနည်းနည်းလေးကြောင်သွားနိုင်ပါတယ်ဒါကြောင့်ကိုအများတန်းထားနေတဲ့ဒီအသုံးပြုနေတဲ့ color မဟုတ်ဘဲနဲ့အခြား color တွေကျွန်တော်တို့ဝင်နေလို့ဆိုရင်เนาะဒီနေရာလေးမှာကျွန်တော်တို့ကစိတ်တိုင်းကျ color လေးတွေကျွန်တော်တို့ရွေးပြီးတော့မှအသုံးပြုလို့ရပါတယ်ဒါကလည်းကျွန်တော်တို့ Photoshop မှာအရင်အသုံးဝင်တဲ့ setting လေးတစ်ခုဖြစ်ပါတယ်เนาะပြီးရင်တော့ okay ရွေးလိုက်ပါပြီးရင်နောက်ထပ်တစ်ခုကတော့ကျွန်တော်တို့ဒီအလုပ်လုပ်တဲ့ workspace တွေကျွန်တော်တို့ဒီရွေးတဲ့နီလန်လေးပါတခါလေးမှာကျွန်တော်တို့ကဒီရဲ့ window menu တွေကနေပြီးတော့ workspace ဆိုတဲ့အထက်မှာကျွန်တော်တို့က photography ကိုကျွန်တော်တို့ရွေးထားလိုက်တယ်ဆိုရင်ကျွန်တော်တို့ဒီဘက် two box လေးမှာကျွန်တော်တို့တစ်ချက်ကြည့်လိုက်လို့ဆိုရင်သူက photography နဲ့သက်ဆိုင်တဲ့ကျွန်တော်တို့ tool တွေကိုသူကအခုလိုမျိုးအစီအစဉ်တကြားလေးချပေးထားမယ်ကျွန်တော်တို့အစောနောက်ကလှုပ်လှုပ်တဲ့ပုံစံလုံးဝမဟုတ်တော့ဘူးသူကပုံစံတွေပြောင်းသွားမယ်အဲ့တော့နောက်တစ်ခုကျွန်တော်တို့ဒီမှာ window menu တွေကနေပြီးတော့မှ workspace တွေကိုဝင်လိုက်ဒီထဲကနေ painting ကိုရွေးထားလိုက်မိတယ်ဆိုရင်ဒီမှာကျွန်တော်တို့ကသူကဒီမှာ painting နဲ့သက်ဆိုင်တဲ့ tool တွေကိုသူကစီစဉ်ပေးသွားမယ်တခြားလှုပ်လှုပ်တဲ့ပုံစံလေးတွေလည်းသူကအားလုံးကိုပြောင်းပေးသွားတာကိုတွေ့ရတယ်အဲ့တော့ကိုကအများနဲ့လှုပ်လှုပ်နေချာပုံစံ workspace အတိုင်းမဟုတ်ဘူးတခြားပုံစံတွေဖြစ်နေလို့ဆိုရင်เนาะဒီရဲ့ window menu တွေကနေပြီးတော့ workspace ဆိုတာလေးကိုလာထားမယ်ဒီထဲကနေပြီးတော့ essential default ဆိုတာလေးကိုကျွန်တော်တို့ရွေးပေးထားမယ်ဒါမှကျွန်တော်တို့ဒီဘက်မှာ2ပေါက်လေးကလည်းကျွန်တော်တို့အခုလိုမျိုးဟိုဘက်ဒီဘက်နှစ်ဖက်လေးဖြစ်နေမယ်ကျွန်တော်တို့ပုံမှန်အတိုင်းလှုပ်လှုပ်တဲ့နေရာလေးအတိုင်းကျွန်တော်တို့ဖြစ်သွားမှာဖြစ်ပါတယ်ကိုက Photoshop နဲ့ရင်းနှီးပြီးသား Photoshop ကိုကောင်းကောင်းမွန်မွန်အသုံးပြုတဲ့သူတယောက်အတွက်ဆိုရင်တော့ကျွန်တော်တို့ဒီရဲ့ setting လေးတွေကချိန်ပေးရတဲ့နေရာမှာခက်ရခက်စင်မဖြစ်ပေမဲ့ Photoshop ကခုမှစပြီးတော့လေ့လာနေတယ်ကိုကကောင်းကောင်းမွန်မွန်အသုံးမပြုတတ်သေးဘူး setting လေးတွေကိုလည်းကျွန်တော်တို့မချိန်တက်နေသေးဘူးဆိုတဲ့သူတွေအတွက်ကတော့အခုလိုမျိုးပြောင်းလဲသွားတယ်ဆိုရင်တော်တော်လေးခက်ခဲတာကိုတွေ့ရပါတယ်ဒါကြောင့်တကယ်လို့ကိုယ့်ရဲ့ computer မှာကိုယ်လုံးနေကြပုံစံအတိုင်းမဟုတ်ဘူးဆိုရင်တော့ကျွန်တော်တို့ဒီမှာ window menu တွေကနေပြီးတော့ workspace ဆိုတဲ့ထဲကိုဝင်ဒီထဲကနေပြီးတော့မှကျွန်တော်တို့ essential tab ကိုရွေးပေးထားပါမယ်တခါလေးမှာကျွန်တော်တို့ကိုယ့်ရဲ့ computer Photoshop မှာကျွန်တော်တို့ 3D တွေ graphic and web တွေကျွန်တော်တို့ motion တွေ painting တွေ photography တွေဒါမျိုးတစ်ခုခုတွေကျွန်တော်တို့ဖြစ်နေတတ်ပါတယ်ဒီလိုမျိုးတွေဖြစ်နေလို့ဆိုရင်တော့ကျွန်တော်တို့ essential default ဆိုတာလေးကိုရွေးပေးလိုက်တယ်ဆိုရင် Photoshop မှာကျွန်တော်တို့ပုံမှန်အတိုင်းပြန်ပြီးတော့မှဖြစ်သွားပြီဖြစ်ပါတယ်အဲ့တော့အခုဒါကတော့ကျွန်တော်တို့ Photoshop software ထဲမှာ Photoshop software အသုံးပြုတဲ့သူတိုင်းသိထားတဲ့ setting လေးတွေဖြစ်ပါတယ်အဲ့တော့ဒီရဲ့ setting လေးတွေကအားလုံးအတွက်အရန်အကျိုးရှိမယ်လို့ထင်တယ်ဒါလေးတွေကိုကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍ကိုယ်တိုင်လေ့ကျင့်ကြည့်တဲ့အခါမှာကျွန်တော်တို့မရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်
အခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနားလိုက်ပါမယ်ခင်ဗျာအားလုံးအဆင်ပြေကြပါစေခင်ဗျာ